စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မင်းကြီးမင်းအောင်လှိုင်ကသူတို့ရဲ့တပ်တန်းကိုနောက်ထပ်6လထပ်တိုးလိုက်ပြီးလာမယ့်ရွေးကောက်ပွဲမှာအီလက်ထရောနစ်စနစ်ကိုအသုံးပြုဖို့ကြိုးပမ်းလာတာတွေ့ရတယ်လို့လေ့လာသူတွေကထောက်ပြပါတယ်ဗိုလ်ချုပ်မင်းကြီးမင်းအောင်လှိုင်ကပြည်ထောင်စုရွေးကောက်ပွဲကော်မရှင်တာဝန်ရှိသူတွေနဲ့ဖေဖော်ဝါရီ9ရက်နေ့ကနေပြည်တော်မှာတွေ့ဆုံခဲ့ပါတယ်အဲ့ဒီတွေ့ဆုံပွဲမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကသူတို့ဖန်တီးထားတဲ့ electronic map ပေးစနစ်ကိုအသုံးပြုဖို့စက်ပိုင်းဆိုင်ရာတွေကိုပြသခဲ့တာပါ electronic map ပေးစနစ်မှာဘယ်သူက map ပေးတယ်မပေးဘူးဆိုတဲ့မှတ်တမ်းစနစ်ကိုအိမ်ဆောင်စုစည်ရင်းအချက်လက်တွေနဲ့ချိတ်ဆက်ထားတာကြောင့်လူတဦးချင်းစီရဲ့ပုံကိုယ်ရေးဆိုင်ရာအချက်လက်တွေအတွက်လည်းအရေးပါနေပါတယ်အခုလိုလူပုံကိုယ်တွေရဲ့ကိုယ်ရေးဆိုင်ရာအချက်လက်တွေနဲ့နိုင်ငံရေးယက်တိချက်ပေါ်မှာဓာတ်ရိုက်သက်ဆိုင်နေတဲ့မဲပေးစနစ်ကြောင့်စစ်ကောင်စီရဲ့ရွေးကောက်ပွဲကိုစန့်ကျင်ပြီးမဲမပေးကျင်သူတွေအပေါ်မှာတက်ရောက်မှုရှိလာနိုင်တယ်လို့လုံခြုံရေးအရအမည်ဖော်လိုတဲ့လွှတ်တော်နဲ့ရွေးကောက်ပွဲလေးလာစောင့်ကြည့်သူတူက RFA ကိုပြောပါတယ်ဒီဘုတ်ဒီစနစ်လိုအကောင့်တွေပုံမှန်ဆိုလို့ရှိရင်ဒါနိုင်ငံကရဲ့ဟိုအတွေ့အကြုံတွေကျွန်တော်ယူရမှာရှိတယ်။နိုင်ငံကကဒီဟာနဲ့ပတ်သက်ပြီးတော့ကျင့်သုံးနေတဲ့ဥပမာတွေလည်းကျွန်တော်ယူရမှာရှိတယ်။ဒီဟာမျိုးကိုကျွန်တော်တို့မယူဘဲနဲ့စစ်တပ်နဲ့နှီးစပ်တဲ့ဒီပညာတိုင်းဝိုင်းကသူတွေရဲ့အတွေ့အကြုံကိုပဲယူပြီးတော့လုပ်တယ်ဆိုတော့စစ်တပ်ကနောက်ခံပေးထားတဲ့ပါတီတွေပို့ပြီးတော့အလိုက်ရချေကိုမြင့်တင်ဖို့လည်းဖြစ်နေတယ်လို့ဒီရေကောက်ပွဲမှာမဲမပေးဘဲနဲ့နေမဲ့သူတွေကိုမဲမပေးပြအောင်ပေါ့နော်မဲမပေးရင်ငါတို့လည်းတကူတည်ထိုင်နေဆိုတော့အချက်ပြောပြအောင်ဖိအားပေးတာမျိုးလည်းဖြစ်နေတယ်။ဒီစနစ်ကိုအသုံးပြုရင်လူပုပ်ကိုယ်တွေရဲ့လုံခြုံရေးဆိုင်ရာအချက်လက်တွေနဲ့ပတ်သက်လို့စစ်ကောင်စီကတာဝန်ခံပေးရမယ်လို့သူကပြောပါတယ်။စစ်ကောင်စီဥက္ကဋ္ဌကတော့မဲပေးတာမပေးတာဟာလူတူချင်းစီရဲ့ဆန္ဒဖြစ်ပြီးမဲပေးနိုင်အောင်ဆောင်ရွက်ပေးဖို့ကအစိုးရတာဝန်ဖြစ်တယ်လို့ဇန်နဝါရီလ31ရက်နေ့ကပြုလုပ်တဲ့အမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီအစည်းအဝေးမှာပြောခဲ့ပါတယ်။ဤပညာကျွမ်းကျင်သူတွေကတော့အခုအသုံးပြုနိုင်ခြင်းရှိတဲ့electronic map ပေးစနစ်ဟာ DRE လို့ခေါ်တဲ့ဓာတ်ရိုက်မှတ်တမ်းတင်ထားတဲ့ map ပေးစနစ်ဖြစ်တယ်လို့ RFA ကိုပြောပါတယ်ဒီစနစ်မှာကိုရွေးချယ်မဲ့ကိုစလဲကိုခလုံးနှိပ် map ပေးရတာဖြစ်ပါတယ်ဒီလို electronic စနစ်နဲ့ map ပေးနိုင်မှုအတွက်နှစ်နဲ့ချီအချိန်ယူရတာဖြစ်ပြီးအသုံးပြုတဲ့ဤပညာတွေကလည်းလွတ်လပ်တဲ့ပညာရှင်တွေကအချိန်မရွေးစစ်စစ်ခံနိုင်ရမယ်လို့လုံခြုံရေးရအမည်ပေါ်လို့တဲ့ဤပညာကျွမ်းကျင်သူတူက RFA ကိုပြောပါတယ်။ဗမလိုက်ပြပြတာတဲ့အဖွဲ့အစည်းတရားဒီ program ပေါ်ပါ။ဒါလောက်ယူကြည့်စစ်ချတယ်ဆိုတော့အချိန်မီရွေးစစ်စစ်နေတာဖွင့်ပြတာ program တပုတ်ပါဘာတွေနဲ့ရေးထားလဲဘလို့အဟားရရှိတယ်ဆိုတော့မသိရတဲ့အတွက်ကြောင့်ရလက်ကိုချက်ချင်းပြောင်းပြနေတာ။ဒါလည်းမလုပ်ဘူးလို့ပြောလို့မရဘူးနော်။ final project တွေ run ရမယ်။ folding စနစ်ကိုကျွန်တော်တို့ကတခြားရွေးကောက်ပွဲမဟုတ်တဲ့တခြားသောရွေးကောက်ခံဟိုစီးပင်းလိုဟာမျိုးပေါ့ပေါ့နော်။ဒါမျိုးပေါ့။အဲ့လိုဟာမျိုးတွေမှာ final project တွေနဲ့နိုင်ငံကစပြီးတော့ running ရောပါအလုံးစနစ်ဖြစ်ပြီးဆိုတော့မှရွေးကောက်ပွဲတော့ကောက်ပွဲတွေတင်ပါလေ။ဤပညာဖွံ့ဖြိုးပြီးနိုင်ငံတွေမှာတော့ဒီစနစ်ကိုအသုံးပြုတာကမဲပေးတဲ့သူတွေအတွက်အချိန်ကုန်တက်တာစီတယ်လို့သူကပြောပါတယ်။ electronic map ပေးစနစ်နဲ့ပတ်သက်လို့အသေးစိတ်အချက်လက်တွေကိုတော့စစ်ကောင်စီရောပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကပါတစုံတရာသတင်းထုတ်ပြန်တာမရှိသေးပါဘူး။ဒီလိုမဲပေးစနစ်နဲ့ပတ်သက်လို့အသေးစိတ်သိရဖို့စစ်ကောင်စီရဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်ဦးခင်မောင်ဦးကိုလည်း RFA ကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့အကြောင်းမပြန်ပါဘူး။မြန်မာနိုင်ငံရဲ့ရွေးကောက်ပွဲတွေမှာစာရွက်နဲ့မဲပေးရတဲ့စနစ်ကိုတော့ပြည်သူတချို့ကမသိကြတဲ့အချိန်မှာ electronic map စနစ်ကမဲဆန္ဒရှင်တွေကျွမ်းကျင်မှုမရှိရင်အခက်အခဲဖြစ်လာနိုင်တယ်လို့ရခိုင်အမျိုးသားပါတီ ANP ဥက္ကဋ္ဌဦးသာထွန်းလာကထုတ်ပြပါတယ်ဒီလူတွေမပြောနဲ့ကျွန်တော်တို့နိုင်ငံရေးပါတီတွေကိုယ်တိုင်ကအဲ့ဒီဇက်ပေါ်မှာကျွန်တော်တို့နားလည်မှုကျွန်တော်တို့မရှိသေးဘူးအဲ့ဒီဆန္ဒပတ်သက်လို့လည်းကျွန်တော်တို့ကသာမန်မေးပေးတဲ့အရှိမတော်မှမေးဆန္ဒရှင်ပြည်သူတွေကမေးပေးမှုကိုကျွမ်းကျင်မှုရှိဖို့အရေးကြီးဖို့လိုတယ်မေးဆန္ဒရှင်တွေကျွမ်းကျင်မှုမရှိရင်တော့ကအဲသူရလကကောင်းမယ်လို့ပြောဆိုဖို့တော့ကတော်တော်အခက်အခဲရှိမယ်လို့ကျွန်တော်အဲ့လိုမြင်တယ်ဒီအတွက်လာမယ့်ရွေးကောက်ပွဲမှာအဲ့ဒီစနစ်ကိုအသုံးပြုခဲ့ရင်မေးဆန္ဒရှင်တွေကိုထိထိရောက်ရောက်အသိပညာပေးသင့်တယ်လို့သူကပြောပါတယ်မဲစင်းရဲတွေလူဦးရေစင်းရဲအတိအကျကောက်ယူနိုင်ဖို့ခက်ခဲနေတဲ့အချိန်မှာ electronic map ပေးစနစ်ကိုအကောင့်ထဲပို့နိုင်အောင်ကြိုးစားမှုဟာမေးခွန်းထုတ်စရာဖြစ်နေတယ်လို့လည်းနိုင်ငံရေးအကဲခတ်တွေကပြောပါတယ်နိုင်ငံရေးလေလာသုံးသပ်သူဦးတန်းစိုးနိုင်ကတော့ဒီစနစ်ဟာမဲပေးတဲ့သူတွေရဲ့စီးရင်စရာတွေနဲ့ပတ်သက်လို့လိုအပ်တယ်လို့ပြောင်းလဲနိုင်တာကြောင့်လာမယ့်ရွေးကောက်ပွဲဟာမှန်ကန်ပြီးတရားမျှတမှာမဟုတ်ဘူးလို့ဝေဖန်ပါတယ်
ဒီဘုတ်ဒီကရွေးကောက်ပွဲမှာမဲထဲသူရဲ့ရှင်းစရာအမှန်မှန်ကိုသူတို့ကြိုက်တယ်လို့လုတ်ခွင့်ရသွားတယ်အဲဒါကြောင့်သူတို့အဲဒါသုံးတာဖြစ်တယ်နောက်တစ်ချက်ကတော့အုတ်ချုံနိုင်စွာမရှိတဲ့အချိန်ဒီအောက်မှာဒါကိုထုတ်သုံးလာတာပဲဒါကြောင့်ဒီရွေးကောက်ပွဲဟာဘယ်လိုမှတရားမျှတပြီးတော့မှန်ကန်တဲ့ရွေးကောက်ပွဲမဖြစ်နိုင်ဘူးလို့ကျွန်တော်ပြောချင်ပါတယ်အထွေထွေရွေးကောက်ပွဲကျင်းပဖို့အိမ်တော်စုစည်းရုံးကို2023ခုနှစ်ဇန်နဝါရီလ9ရက်နေ့ကနေ31ရက်နေ့အထိနိုင်ငံတော်မှ86ရာခိုင်နှုန်းကျော်ပဲကောက်ယူနိုင်ခဲ့တယ်လို့စစ်ကောင်စီလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနဝန်ကြီးဦးမြင့်ကျိုင်ကဖေဖော်ဝါရီလအစောပိုင်းမှာပြောဆိုထားပါတယ်လက်ရှိမှာတော့နိုင်ငံရေးပါတီတွေရဲ့ယက်တီချက်နဲ့ပတ်သက်လို့စစ်ကောင်စီကနိုင်ငံရေးပါတီများမှတ်ပုံတင်ဥပဒေကိုပြင်ဆင်ထားပြီးတင်းကျပ်ထားပါတယ်အဲ့ဒီနောက်အရင်ကနိုင်ငံရေးပါတီ90ကျော်ရှိတဲ့အနေနဲ့လက်ရှိအချိန်မှာမှတ်ပုံတင်ခွင့်ပြန်လျှောက်ထားတဲ့ပါတီဟာပိုအမျိုးသားအဖွဲ့ချုပ်ပါတီ PNO ပြည်ထောင်စုဒီမိုကရေစီပါတီမြမပြည်သူဒီမိုကရက်တစ်ဖက်ဒရယ်ဒီမိုကရက်တစ်ပါတီကြံ့ခိုင်ဖွံ့ဖြိုးရေးပါတီစတဲ့နိုင်ငံရေးပါတီ၅ပါတီပဲရှိတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲဟာနိုင်ငံတော်ဝန်လက်နက်ကန်ခုခံတော်လှန်မှုတွေကိုပိုပြီးကြုံတွေ့လာရဦးမယ်လို့နိုင်ငံရေးနဲ့စစ်ရေးအကဲခတ်တွေကလည်းပြောနေကြပါတယ်ကျွန်တော်တရားဝင်ပါအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီကနေသတင်းပေးပို့လိုက်တာပါခင်ဗျာ